အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါတယ်အခုတင်ဆက်ပေးမှာကတော့မဲထွေးလေးနဲ့နတ်ဆောင်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ဟိုးရှိရှိတုန်းကရွာတရွာမှာမောင်နှမရှိရောက်ရှိတယ်မောင်က9ယောက်နဲ့နှမအထွေးက1ယောက်ပေါ့အချိန်တန်တော့မောင်နှွေကမရယူကြတာပေါ့ဒါပေမဲ့နှမထွေးလေးကတော့အိမ်မနေပြီးထမင်းလဲချက်တယ်အိမ်နောင်ကိုလည်းအုပ်စီးတယ်တဲ့သူကိုမဲထွေးလို့ခေါ်ကြတယ်ဒီတော့သူ့ရဲ့ရောင်မတွေကမနာလိုကြဘူးပေါ့သူတို့သားအိမ်နောင်ကိုအုပ်စီးကျင်ကြတယ်သူတို့သားထမင်းချက်ကျင်ကြတယ်ဒီနေ့တော့ရောင်မ9ယောက်ပေါင်းပြီးမဲထွေးလေးဒုက္ခရအောင်လို့ကြံစီကြတယ်ဘလို့ကြံစီကြသလဲဆိုတော့သူတို့လင်သားတွေလဲတဲကတက်လာတယ်ဆိုရင်ပဲအမောအပန်းမှမပြေသေးခင်တယောက်တခုံးနဲ့ရှင်တို့နှမဟာလဲတဲ့လဲစင်းမလုပ်ဘူးအိမ်မာနေပြီးအပြင်းကြီးနေတာပဲအခုကြည့်ပါလားထမင်းချက်လို့တောင်မှမပြီးသေးဘူးလို့ဂုံးတိုက်ကြတဲ့ပြီးတော့ပျော့ပျော့ဆူဆူနေပဲလဲဆောင်တဲ့ဘုံကားကိုခေါ်ကြတယ်ဘုံကားအရှင်ကြီးမုံဖြူမုံနီအချို့အချင်းတွေနဲ့ကျမတို့တင်မြောက်ပါတယ်ကျမတို့ရောက်မှမဲထွေနေ့လေရေခတ်သွားတဲ့အခါရီအိုးကိုရီမာချလိုက်တာနဲ့တပြိုင်နက်ရီခန်းချောက်ပါစေ။နောက်မှတပြေးပြေးပြန်ထွက်ပါစေ။ပြန်ထွက်တော့လေအိုးရဲကိုရီမဝင်ပါစေနဲ့။နောက်ပြီးတော့သူ့လက်ပြားကိုနှုတ်ယူလိုက်ကြပါလို့ခိုင်းကြတယ်။ဒီလိုနဲ့နေ့လယ်နေမွန်းတဲ့တော့မဲထွေးလေးဟာရီအိုးကိုရွက်ပြီးရီခတ်သွားတာပေါ့။ရီခန်းကိုရောက်လို့ရီထဲကိုအိုးချလိုက်တဲ့ဆိုရင်ပဲရီရီဟာအလိုလိုခန်းချောက်သွားတယ်။ဒီတော့မဲထွေးလည်းမျက်ရည်တွေတရွှဲရွှဲနဲ့ငိုဝဲစင်တော့တာပေါ့။ဒါပေမဲ့အတော်လေးကြာတော့ရီရီတဆိတ်ဆိတ်နဲ့ထွက်လာပြန်ရောတဲ့။ခြေစစ်လောက်ကိုရီရီရောက်လာတော့မဲထွေးကအိုးကိုရီထဲမှာနှစ်ကြည့်တယ်။ဒါပေမဲ့လည်းရီမဝင်လာဘူးတဲ့။ဒီတော့မဲထွေးလေးဟာကြက်သီးတွေထားပြီးကြောက်လာတာနဲ့သူ့ရဲ့အကိုရေကိုတန်းတာပြီးတော့ငိုကြွေးရှာတယ်။အိုးအကိုချစ်အကိုချစ်မဲထွေးခြေစစ်ရေမာနှင့်အိုးကိုနှစ်တော့ရေမဝင်မဲထွေးတေလိုက်ချင်းတေလိုက်ချင်းလို့ငိုမိသေးအကိုတို့လေကိုတို့လေတဲ့ရေတွေကလည်းဆက်ပြီးထွက်နေတာပဲဒူးစစ်လောက်ကိုရောက်တော့မဲထွေးကရေထဲမှာအိုးကိုနှစ်ပြန်လာပေါ့ဒါပေမဲ့လည်းရေမဝင်ဘူးဒီတော့မဲထွေးလေးကငိုးရင်အိုးအကိုချစ်အကိုချစ်မဲထွေးဒူးစီရေမာနှင့်အိုးကိုနှစ်တော့ရေမဝင်မဲထွေးတေလိုက်ချင်းတေလိုက်ချင်းလို့ငိုမိသေးအကိုတို့လေကိုတို့လေလို့ဆိုပြီးတော့ငိုပြန်နေရေတွေကလည်းဆက်ပြီးထွက်နေတာပဲခါးစစ်လောက်ကိုရောက်ပြန်တော့လေမဲထွေးလေးကရေထဲမှာအိုးကိုနှစ်ပြန်လာပေါ့ဒါပေမဲ့လည်းရေမဝင်ဘူးတဲ့ဒီတော့မဲထွေးလေးကအရင်ကလိုပဲအိုးအကိုချစ်အကိုချစ်မဲထွေးခါစစ်ရေမာနှင့်အိုးကိုနှစ်တော့ရေမဝင်မဲထွေးတေးလိုက်ချင်းတေးလိုက်ချင်းလို့ငိုမိသေးအကိုတို့လေကိုတို့လေလို့ဆိုပြီးငိုပြန်နေရေတွေကလည်းဆက်ပြီးထွက်လာတယ်လဲစစ်လောက်ကိုရောက်ပြန်တော့မဲထွေးကရေထဲမှာအိုးကိုနှစ်ပြန်နေဒါပေမဲ့လည်းရေမဝင်ဘူးတဲ့ဒီတော့မဲထွေးကအိုးအကိုချစ်အကိုချစ်မဲထွေးလေစေးရေမာနှင့်အိုးကိုနှစ်တော့ရေမဝင်မဲထွေးတေးလိုက်ချင်းတေးလိုက်ချင်းလို့ငိုမိသေးအကိုတို့လေကိုတို့လေလုံဆိုပြီးငိုပြန်နေရေတွေကလည်းမရက်သေးဘူးဆက်ထွက်လာလိုက်တာနောက်ဆုံးမဲထွေးကလေးလည်းရေနစ်ခါနီးပါလေရောဒီတော့မဲထွေးလေးကအိုးအကိုချစ်အကိုချစ်လူတရလောက်ရေတွေဖြစ်အိုးကိုနှစ်တော့ရေရေဝင်ရေရေလိပ်ပြာမျောပြီးလေအကိုတို့လေကိုတို့လေလို့ဆိုပြီးနောက်ဆုံးငိုကြွေးရှာတယ်။အဲ့ဒီလိုရေအိုးလဲရေပြည့်ရောမဲထွေးလဲရေအိုးနဲ့တပါတဲ့ရေထဲမှာနစ်မြုပ်သွားပါလေရော။ဒီအခါကျတော့ဘုံကနှက်ကမဲထွေးရဲ့လိပ်ပြာကိုနှုတ်ယူလိုက်တာကြောင့်မဲထွေးလေးဟာဘုံကနှက်သမီးလေးဖြစ်သွားခဲ့တယ်။ဒါပေမဲ့မကြခင်မှာပဲမဲထွေးဟာဘုံကားဝါကနေပြီးသူရည်နစ်တဲ့ကံရဲ့ကံပေါင်းပေါ်မှာ
娃边个里多撇边呢？娃边一到吉拉的卡扎罗，干帮个要拉的的，着急的要卡。地娃边带笔记吧啦，上楼比罗地下人搞马尾路，奥米的的。对面家人马尾着急哈，谁人个就拉比娃边个口没漏大包。地罗娃边个，哎呀么口呀么口，啊撇撇路没得口路奥的嘞。大家说起来一片口口没露边哦一片没口片没口一片片路没得口路我变下来。大家说起来一片口口没露边哦一片没口一片没口一片片路没得口路我变下来。说起来闹得看一片口口没露边哦一片没口片没口一片片路没得口路我变呢。第二说起来本家那个都过唱那边做了地了呢谁说比外边几个一应该搬出来的王叔来家大把理由的。一然呢外国撇到比上楼来的。一里上下地来人一没得一旦大压力的。家压力都在哪里表现呢说起来一夜天嘛一路干多人一里那上过拜比罗地的。那上夜的国家 ,AAP 呢变压了几倍的。这卡的卡二里座几个一路跟来人每处也一个人应该要路三个地人一个人哈玩的路路乱的路路撇家的。上等哈这个玩的等把人路标家了不。这卡的一个一集中哈二里三个座几几个呢为的。座几个的没样不不。都过他们追你的上手了不买要你妈妈了。第六呢说起哈说的几人是吗上帝比一路跟也来的。说的几个呢上单过家了一没等他不家了呢想吧不是俺们还是比吧没路标的。说几个呢没要没要紧呢说比刚买你了不。第六说的几个说几个沙坑到北里头比追来的。第一屋屋里差别大的。所以呢沙沙西亚呢沙来到来的。老师排几天第一目标真不嘛来一把里哦。而一卡家嘛他几个都也过半上五级呢所以也上过来有他来的。所以他的亚拉路都上过到了他几个把妈妈的爸爸路你拿着所以呢玩的不能呢变多呀啦不。二里的鸡妈嘎大力的要洗的。都哈一没得上帝告你的。那三个要多的鸡大地啦不。二里上等过家人路人家表达呗。你一看的鸡印度印大人来的心比一路路你家人上那个甭干那的米里没追个出来比他们家的。这地卡都来沙比加拿古罗他们都给里头比上帝也的鸡大爷肯定奥马叉叉的。而一路叉比没推卡上那个变为你的包。你来第六批的的鸡应大瑞卡闹家变家的。的鸡大哥闹波波你的压度的要卡他们切比拉叉叉的路呗闹家变家的包。第一的鸡大哈谢谢西然呢米昂盘没路说比天蓬家嘎蓬米罗瞧你给的。啊真的呢没追力哈上你看你出来了不。第一的鸡大嘎嘞盘比啊将没有中国米的。没追嘎嘞都妈也是能送过表表的。第六呢都罗那乌达这肯大家把理由。闹的的鸡嘞来来个变阿拉大内没对一张过地亚罗比萨来打波。而里一道对嘛没对也一股困难要嘎罗干嘛嘎一张嘛拉拉那边亏大家亚嘞。这里都如里的鸡应过阿雷拉罗没对里嘎都如果慢慢耶。都如嘎罗没对里过慢慢弥补的。大家没对里嘎嘞免疫个里的雷雷呢都妈也撇撇对过变表撇比啊过路面一没等也是把比的路你下的。比如
ဒီထပ်ပိုပြီးတော့ဖြင့်လဲကလတ်စားမချေပါဘူးတဲ့လို့ပြောလိုက်ပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့ငှက်စကားတတ်တဲ့ကောင်လေးဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်ဟိုးရှေရှေတုန်းကလေသမားလင်မယားစီမှာညံအလွန်ကောင်းတဲ့သားလေးတယောက်ရှိတယ်တနေ့တော့လေသမားလင်မယားနှစ်ယောက်ကငါတို့သားလေးဟာအင်မတန်ညံကောင်းတယ်ငါတို့ရဲ့သားလေးကိုဒီလိုပဲလေတော်ထဲမှာအချိန်ကုန်စေရင်သူ့ရဲ့ဘဝဟာတန်ဖိုးမရှိဖြစ်လိမ့်မယ်ငါတို့သူ့ကိုပညာသင်ဖို့စေလို့ရင်ကောင်းမယ်ဒါမှသူဟာအရှင်သခင်တွေလိုမျိုးဘုဖနတ်တွေဘာရစည်းနိုင်မှလို့တိုင်ပင်ကြတယ်အဲဒီတုန်းကလူချမ်းသားတွေဟာဖနတ်စည်းကြပြီးစင်ရဲသားတွေကတော့ဖနတ်မစည်းနိုင်ကြဘူးတဲ့လေသမားမိမကလည်းတင်နာတော့ဟုတ်ပါပြီသူကိုဘာပညာတွေသင်ခိုင်းပါလဲလို့မေးတယ်အဒီလိုမေးတော့သူကိုယ်တိုင်လည်းပညာမသင်ခဲ့ဘူးတဲ့လေသမားဟာအပြေမပေးနိုင်ရှာဘူးပေါ့စဉ်းစားမရဖြစ်နေခဲ့တယ်အဲဒီအချိန်မှပဲသူတို့ရဲ့မိဂိုခေါင်းတိုင်ကိုစာကလေးတစ်ကောင်ကလာနာနေတယ်အဲဒီစာကလေးကကြံတဲ့စာကလေးကိုတကြွတကြွနဲ့နောက်ဆုံးသတင်းစကားတွေကိုပြောပြနေတာပေါ့ဒါပေမဲ့လေသမားကတော့ဘာရီပြောနေမှမသိဘူးလေအဲ့ဒီမှာပဲလေသမားလည်းအကြံရသွားပြီးငါတို့ရဲ့သားလေးကိုငှက်တွေရဲ့ဘာသာစကားကိုနားလည်နိုင်တဲ့ပညာမျိုးသင်ခိုင်းရင်ကောင်းမယ်လို့ပြောလိုက်တယ်မိမလုပ်တဲ့သူကလည်းသဘောတူလိုက်တာပေါ့ဒါနဲ့ပဲသူတို့ဟာသူတို့ရဲ့သားလေးကိုပစံ6ပဲနီပေးပြီးငှက်တွေရဲ့ဘာသာစကားကိုတတ်အောင်သင်ဖို့အိမ်ကနေလှုပ်လိုက်တယ်အရီလိုနဲ့သူတို့ရဲ့သားဟာသူတို့ကိုနှုတ်ဆက်ပြီးအိမ်ကနေထွက်သွားခဲ့တယ်။ဒါပေမဲ့ရက်ကာလတိတ်မကြခင်မှာပဲသူဟာအိမ်ကိုပျော့ပျော့ရွှင်ရွှင်နဲ့ပြန်ရောက်လာပြီးအဖေနဲ့အမေရေငှက်တွေရဲ့ဘာသာစကားကိုကျွန်တော်တက်လာပြီလို့ပြောတယ်။လေသမားလင်မယားကတော့မယုံကြည်ကြဘူးပေါ့။သူအဖေကဒါဖြစ်ရင်အခုတို့အိမ်ခေါင်းမိုးပေါ်မှာစာကလေးတွေတကြွကြွနဲ့တထိုးနေကြတယ်။မင်းတို့ရဲ့စကားကိုနားလေတယ်ဆိုရင်တို့ဘာပြောနေကြတာလဲ။ငါကိုပြန်ပြောပြစမ်းလို့တားဖြစ်တဲ့သူကိုခိုင်းလိုက်တယ်။တားကလည်းခေါင်းမိုးပေါ်ကစားကလေးတွေရဲ့စားတန်းကိုနားစွန့်ပြီးနားထောင်နေ။သူ့ရဲ့နရွက်ဟာမြင်းတကောင်ရဲ့နရွက်လိုပဲထောင်နေတယ်တဲ့။အဲဒီလိုနားထောင်ပြီးတော့တားဖြစ်သူကပြုံးနေ။ပြီးတော့အဖေကိုယုံကြည်ယုံမယုံကြည်နေစာကလေးတွေပြောနေတာကတနေ့ကျရင်အဖေဟာကျွန်တော်လက်စေးဖို့ကြေးစလုံးကိုယူပေးလိမ့်မယ်အမေကတော့အိမ်မှာရှိတဲ့အကောင်းဆုံးစပွဲကင်းနဲ့ကျွန်တော်ရဲ့လက်တွေကိုစင်ကြင်အောင်တုပ်ပေးလိမ့်မယ်တဲ့ဒီစကားကိုကြားတော့သူ့မိဘတွေဟာတိတ်ကိုဒေါသထွက်သွားတာပေါ့သူ့စကားကိုလည်းမယုံကြဘူးငါစကားကိုတကယ်နားမလဲပဲသူတို့ကိုလိန်ပြောတယ်လို့ယူဆလိုက်ကြတယ်။သူအဖေကပောက်ကရပြောတဲ့ကောင်မင်းကအိမ်ကနေအခုချက်ချင်းထွက်သွားဘရောမပြန်မလာခဲ့နဲ့လို့နှင်ထုတ်လိုက်တော့တယ်။တန်းသားစရာကောင်လေးလည်းဘာလို့ရမှမသိဘူးပေါ့။သူအိမ်ကထွက်လာခဲ့ပြီးကဘာပေါ်ကနေရာတကာကိုလှဲကအလုတ်လိုက်တောင်းခဲ့တယ်။လူတွေကသူ့ကိုမင်းဘာလို့တက်တယ်လဲလို့မေးတယ်သူကလည်းအမှန်အတိုင်းပဲသူဟာငှက်တွေရဲ့ဘာသာစကားကိုနားလည်တမြောက်တယ်လို့ပြောတော့လူတွေကနှာခေါင်းရှုံကြတာပေါ့နောက်ဆုံးတော့ငှက်တွေပြောတဲ့အတင်းအဖျင်းတွေကိုသိတော့ရောဘဒုအတော်အတုံးဝင်ပါလေလို့ပြောပြီးသူကိုဘသူကားမှလက်သင်မခံခဲ့ကြဘူးနောက်ဆုံးကြမှဆင်းရဲတဲ့ဖနှက်ချုပ်သမားစီမှအလုတ်တင်တပည့်ရာတို့တခုရသွားခဲ့တယ်သူကနောက်ဆုံးတော့အတံမွေးဝမ်းကြောင်းမှုပညာတခုတော့ငါလဲတင်ရတာပဲလို့တွေးမိရင်တနေ့တော့သူ့ဖနှဟောင်းကြီးတလုံးကိုချုပ်နေတော့တန်းလေးတကောင်ကသူ့ရဲ့ရှက်အင်ကြီးတဲ့ကိုခုန်ဝင်လာတယ်။သူကလည်းအကြောင်းပြရသေးတာပေါ့ကွာမင်းဟာတော်တော်မခန့်လေးစားနိုင်တဲ့သသဝါတကောင်ပဲလို့ပြောပြီးတရေခွင်းနဲ့အဲ့ဒီတန်းလေးကောင်ရဲ့ခေါင်းကိုဆွဲပစ်လိုက်တာတန်းလေးကောင်လည်းကျမ်းပေါ်ကိုပြုတ်ကျပြီးတည်တော်ရှာပါယောသူကတဲတော်တဲ့ငါပဲလို့ဆိုပြီးတန်းလေးကောင်ကိုခြေဆုံးခေါင်းဖျားတိုင်ပြီးအရေကုန်ဆုပ်တယ်ဖ
Panat chobu udwa, ta yi zing lo bi, panat dayan cho lai de. Eri panat ga, palau jay de le so yin, a te ma, lupu li ta tai, tau si to lo ya la a, jay de de. Dido, panat cho se ya ga, di panat ga ro, bayi mi mi ne da, din do li me lupio bia de. Tenge li le, eri panat go, la don le ne de bi, bayi mi mi si go, yu sang twa ra po. Eri panah ha, bayi mimi apuro, tu net tain cuita dulu be, doni kere. Jiro, bayi mimi ga, mih ha, doro dore kau ni be. Nau yo, mih tajana, pamiya si dia dale lumi de. Tengah kali ga le, kongyu zane, jeno ha, ngadui biore pada zakago, nale bare lupiore de. Di zakago jaro, bayi jie mina ha, wenting dora be. Biro, bayang jika di luar sana itu hanya ramai he. Tunggu dah sih bi, ngah tunggu ngah ngah yang nana pernah bawa bangmu mana bi, ngah ku lala sekarang biar ni jala. Tuh baru biar mana ngah mesti bu. Mulai biro, nampak bi bawa luar sibi, tu ye sangku kau dah kiri. Karena lupa, acing jala ni ngah tunggu ngah yau labi, tak cuci cuci ni aja le. Ngadui ga, doji ga nui. Turu zaga gu na taong biro, tangen li ga, biong yin. Asien min ji. Di doji dong gang ha, dakao ngak api, dakao ngak amine, dakao ngak ro, turu ye ta ba. Lunggeren ni ga, ngamu kong maare bine chong ya ni. Eri achi ma, tu ami ga, do ma di ma jau bi, tu ba ta sun kwa toa giri. Pe ee lo de nga ga be, juin mui sao shou ta gi ya ra. Aku, asyik menjigo, terus lama ni dah karo. Di kali ha, terus nak uangnya, berduka pasai tenda le surah babi lu piu piari. Biaya mimi kali, tengah le ya zaka aku na tambi. Jala, lebari, ngah kali le ku ngah api kabe pasai tenda bolu asong api api lagi. Tiro, ngah tunggal le biar dua jari. Biaya mimi kali. Meha, tegak dore luli be. Mengo, ngaya temiro ne lata pizza me. Ngaya temiro ga, nong dong dong ada ta suro, asin bira bo. Meye nyanga, luna yaksa shire lupio bi, temiro ne lata bi alai de. Luna gali ga le, ima den la de, miye taji ne, nao lai nao pari chanyan bi, tuye mi ba si go, tala gira bo. Tu temiri kali, penyen temiri aku lasui bi, tuh orang yang lari, mimi ada edar aku mino, pe elok deh tu ka, talok deh tu lasi buat, si teh tarai cheese longko, sula biri, ame elok deh tu kali, ayam masih deh, akang song sebagai kene, ladri cak anglo, tuh biri, dia, tengen liga, biang bi, ke, apa ni ame? Takaga sahle riyes kago jenop biang biang biagera. Aku ro aman ni pi labi mahu lalu milai je. Di ro ma tu apine amile tu roye mago wingkan caya lo rabo. Talo de tu garo tu ye miba rigo piusu ya anglo apian le caya. Neng logo takare be kosang da baro dari kue. Aku tensa pi magaro. Saya mida zu sura, bumi lewe, pibale she. Ho, si si donga, emetan mene, muzi dan muzi ye. Mene suraga, ari muga sautare, moti dayduha, kangge nego, jalu kamame. Araja, mene muzi lupiora. Ariga, tebenji teben male, saya ngadai dekushi ye. Sang ubah yadi go yado, ariga saya duha, miba aye. Kau wewe si ko, pian doa aku. Mereka kema, perempuan kane, mewi mewi pa lujuri ka, mienai jari. Tiada, sahun jari, saya dui ka, balu di mama ni jara lelu, turu dui jari. Mewi pian engineer ji kale, terlalu hampi, bongsan macari tai ma, balu ni jen male pian lu piore. Tiada, tu ka, jenaru kata, turu ko, kemi bongsan ne. Ain itu sahbi lain, sahun le terus di mabe ni jah mabe lo sebiar dia. Di lo ne di dawengo tu ko bilai jare.
လွေဦးပေါက်တော့အာဖရိကကိုအလေအပတ်ထွက်နေတဲ့ဇယံမိသားစုဟာပြန်လာကြတာပေါ့ပြန်လာတော့အထက်များစွာရှိတဲ့ဇယက်အိမ်အစ်စ်ကိုတွေးပြီးအံ့အားတင်သွားကြတယ်ဇယက်မိမိကအထက်တွေများလိုက်ကြဒိုရီဗမာနေမှာလဲလို့မိတယ်ဇယက်ပီပီကလည်းအပေါ်ဆုံးတမာနေမှာပေါ့ကွာအရီကဆိုရှုခင်းကလည်းကောင်းကောင်းမြင်ရတယ်နေနဲ့လည်းနီးတယ်လို့ပြောတယ်ဒီတော့ဇယက်မိမိကဓာတ်လီကပြက်နေရင်ဘယ်နဲ့လုံမလဲရှင်လို့ဆိုပြီးကန့်ကွက်တာနဲ့သူတို့တွေအလေလောက်မှပဲနေဖြစ်ကြတယ်သူတို့ဟာအဲ့ဒီအခန်းလေးကိုတော်တော်သဘောကျနေတယ်ဒီလိုနဲ့နှွေးရာသီကုန်ဆုံးပြီးစောင်းဥပေါက်ရာသီရောက်လာပြန်တော့ဇယက်မိသားစုဟာခရီးထွက်ဖို့အတွက်ပြင်ဆင်ကြတာပေါ့ဒီအခါမြို့မိမြို့ဖာတွေကဇယက်မိသားစုကိုမြို့တော်ခမ်းမကိုခေါ်ပြီးမင်းတို့ဘာဖြစ်လို့ဒီနေရာကိုစွန့်သွားကြအောင်ပါလေလို့မေးတယ်တဲ့ဇယက်မိသားစုကလည်းဒီမှာကအေးတယ်ပိုပြီးပူနွေးတဲ့နေရာကိုသွားနေကြမလို့ပူပါနဲ့ကျုပ်တို့ပြန်လာမှာပါလို့ပြောပြီးရီရီမောမောနဲ့ပြန်တန်းထွက်သွားကြတယ်ဘယ်သူသိနိုင်မှာလဲပေါ့နော်သူတို့ပြန်လာတဲ့အခါဒီနေရာမှာသူတို့ရဲ့ငှက်အတိုက်ဟောင်းကိုပြန်တွေ့ကျင်တွေ့နိုင်တာပေါ့ကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်